accent is over here in call. Eschatology. Would you say that? Eschatology. Would you tell them exactly what I said and you just eschatology. Eschatology. Would you say after me? Say eschatology. Eschatology. Not eschatology. Eschatology. It's like the music. You say do, re, mi, fa, sol. See, it's that time. Eschatology. 10 times. Eschatology. 7, 8, 9. Eschatology. Yeah. This is a biblical language. The logy means, you see, theology. Theology ဆိုရင် theology. You see, orgy. The orgy ဆိုတာကတတ်တတ် If the Theo is God, ပြောဆိုတာကအရာသခင် God ဆိုတော့ဒီပြန်ကြပါလေ it's a logy means it's a study. Logy ဆိုတာကလေ့လာခြင်းသင်ကြားခြင်းလို့ဒီပြန်ရပါလေ And anyone can tell me more about orgy in your study at school. At school you said geology. ကျောင်းမှာသင်တဲ့ဟာကtheology ဖြစ်ပါတယ် What geology means? ကျောင်းမှာဒီ secular ကျောင်းမှာသင်တဲ့ဟာက geology ဆိုတာလည်းရှိပါတယ် It's the study of land, earth. ဒီဘူမိဒေသကိုသင်ကြားရတာရှင်းဖြစ်ပါတယ် Yeah. And theology is the study of God. theology ဆိုတာကဘုရားသခင်ကိုလေ့လာခြင်း All ဒီပြန်ရပါတယ် it's got all logy. Okay, logy. That's logy. This one means this is the end time. Study of end time. နောက်ဆုံးသောကာလပေါ့နော်နောက်ဆုံးသောကာလကိုလေ့လာခြင်း Study of end time is eschatology. နောက်ဆုံးသောကာလကိုလေ့လာခြင်းလို့ပြောရပါတယ် Then we should know what is the terminology of the end time. Terminology of end time. Definition of end အခု time. ကျွန်တော်တို့နောက်ဆုံးသောကာလရဲ့အရေးတဲ့ခွင့်ဆိုချက်ကိုနားလည်ဖို့လိုအပ်ပါတယ် The definition of end time. Would you write down definition of end time? နောက်ဆုံးသောကာလဤအရေးတဲ့ခွင့်ဆိုချက်ဆိုတော့ဒီတော့မောင်စီလေးတစ်ခုနဲ့အနေနဲ့နောက်ဆုံးသောကာလဤအရေးတဲ့ခွင့်ဆိုချက် The definition of end time is this. People are sitting at the back. Would you come forward? ရှေ့ကိုရှေ့မှာကိုဒီဆုံးအားနေပါတယ် Yeah, come forward. Don't sit at the back, please. နောက်ကနေပြရမှာမဟုတ်ဘူး You have enough space here. Please, would you stand up, please? I'm sorry for asking, bothering you, but it's good for you. နောက်ဆုံးကဆရာကြီးကို Over there too. You have to come forward, please. ရှေ့မှာထိုင်တဲ့ကိုပြတ်ပို့ပြီးတော့ခွင့်ကြည့်ရမယ် Now, I'm going to give you the definition of the end time. နောက်ဆုံးသောကာလရဲ့အဖွင့်ဆိုချက်ကို End Now, time, sit down, eh? the end time begins in His first coming. နောက်ဆုံးသောကာလကယေရှုခရစ်တော်ပထမအချိန်ကြွလာတဲ့အချိန်ကစပြီးတော့စလိုက်တာဖြစ်ပါတယ်နောက်ဆုံးသောကာလစတင်တဲ့အချိန်ကယေရှုခရစ်တော်ပထမအချိန်ကြွလာတဲ့အချိန်က Especially the moment of His crucifixion.
တင်ကိန်းသားအနေနဲ့လက်ဝါးကားတိုင်းကိုဆွဲမယ်ဆိုရင်လည်းရပါတယ် That's traditionally they said the end time began. Its end time began at the moment of crucifixion. At his ယေရှုခရစ်တော်လက်ဝါးကားတိုင်းမှာအသက်ခံရတဲ့အချိန်ကစပြီးတော့နောက်ဆုံးသောကာလစတင်လိုက်တာဖြစ်ပါတယ် Now, today he's the second coming. နောက်ဒုတိယအချိန်ယေရှုခရစ်တော်ကြွလာခြင်းဆိုတဲ့ကာလတစ်ခုရှိမယ် Normally they said this is the end of the end time. The end of the end ဒါ time. ကနောက်ဆုံးသောကာလရဲ့အဆုံးလည်းဖြစ်ပါတယ်နောက်ဆုံးသောကာလရဲ့အဆုံးဟာယေရှုခရစ်တော်ဒုတိယအချိန်ပြန်ကြွလာတဲ့အချိန်မှာဆုံးသွားမှာဖြစ်ပါတယ် But after second coming we have 1,000 years millennium here. ဒုတိယအချိန်ပြန်ကြွလာတဲ့အချိန်နောက်ပိုင်းမှာအနှစ်တစ်ထောင်စိုးစံတဲ့ကာလဆိုတာရှိပါမယ် According to the premillennialists. Have you heard that name? Yeah. ကျွန်တော်တို့အနှစ်တစ်ထောင်စိုးစံတဲ့ကာလအဲဒီကာလအပိုက်ခြားရာ And then after 1,000 years, they say it's a judgment. အဲဒီအနှစ်တစ်ထောင်လည်းပြီးတော့နောက်ဆုံးတရားစီရင်တဲ့နေ့ဆိုတာရှိလာမှာဖြစ်တယ်နောက်ဆုံးတရားစီရင်ခြင်း Then will Christians, the judgment, and non-Christians will go to hell, အဲဒီအချိန်မှာ and the Christians will ခ go ရိယာနေက to new heavens. ကောင်းကင်တစ်မှာဆန်စားပြီးတော့မယုံကြည်တဲ့လူတွေကကြရဲတဲ့ကိုသွားမှာဖြစ်ပါတယ် That we will study very much in detail later on all these. ဒီအကြောင်းအရာကိုကျွန်တော်တို့ဒီတပတ်တာကာလအတွင်းမှာတဲစိတ်လေ့လာရမှာဖြစ်ပါတယ် Very much in detail. And now, see, some said the real end time is not the moment of his second coming. It is the real end time. It's the moment of the end of the 1,000-year, which is the time of the judgment. That we call real end time. တချို့ကပြောတယ်ဒီနောက်ဆုံးသောကာလရဲ့အဆုံးကယေရှုခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်မဟုတ်ပဲအနှစ်တစ်ထောင်စိုးစံတဲ့ကာလပြီးဆုံးမှသာလျှင်နောက်ဆုံးသောကာလဟာပြီးဆုံးသွားမှာဖြစ်တယ်ဆိုတဲ့ဟာဒီချက်ရှိတဲ့လူလည်းရှိပါတယ် Now you understand this part here first? ဒီအဖြစ်သဘောပေါက်ကြလား Over here is so quiet. Now, today, we don't know when his second coming will occur, but we assume that this is about the year 2004 here. ဒုတိယအချိန်ပြန်ကြွလာမယ်အချိန်ကဘယ်နေ့ဘယ်အချိန်ဘယ်နှစ်ဆိုတာကျွန်တော်အတိအကျမသိရဘူးအခုလောလောဆယ်ကျွန်တော်တို့ရှိနေတဲ့ကာလကတော့2004ခုနှစ်ဒီအချိန်ကာလဖြစ်တယ် This time here we call the end time of the end time, I guess. Okay, it is one of the end time of the entire end time. ဒီ2004ခုနှစ်အခုပြည့်စုံပန်ကာလကိုနောက်ဆုံးသောကာလရဲ့နောက်ဆုံးအချိန်လို့ခေါ်နေပါတယ်နောက်ဆုံးသောကာလရဲ့နောက်ဆုံးအချိန်ဖြစ်နေပြီဖြစ်ပါတယ် The Lord Jesus gave us many signs of his second coming. He gave us 2,000 years ago. He gave us many signs of his second coming. လွန်ခဲ့တဲ့အနှစ်2000တုန်းကယေရှုခရစ်တော်အနေနဲ့နောက်ဆုံးသောကာလရဲ့အခြေအနေနမိတ်လက္ခဏာဒီပါလေ
နမိတ်လက္ခဏာတွေကိုဘယ်လိုဖြစ်လာမလဲဆိုတဲ့အရာတွေကိုကြိုတင်ပြီးတော့ယာတဲ့ပေးပြီးသားဖြစ်ပါတယ် So those signs are related to the days of here. ယေရှုခရစ်တော်ကအဲ့ဒီအနည်းနဲ့ထောင်တုံးကသူယာတဲ့ပေးထားခဲ့တဲ့လက္ခဏာနောက်ဆုံးသောကာလရဲ့နောက်ဆုံးရဲ့လက္ခဏာတွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဒီနေ့ဖြစ်ပျက်နေတဲ့အရာတွေနဲ့ကိုက်နေတယ်ဆိုတာကျွန်တော်တွေ့ရပါတယ် So we will study very exclusively in detail on these signs that Jesus mentioned. အခုယေရှုခရစ်တော်တစ်ချိန်တော့သူဟောခဲ့တယ်ပြောခဲ့တယ်နောက်ဆုံးသောကာလရဲ့အခြေအနေကိုဒီနေ့ဒီရဲ့ပြစ္ဆုတ်ပန်ကာလမှာဖြစ်နေတဲ့အရာတွေနဲ့ကြုံကြိုက်တဲ့အတွက်ကြောင့်ဒီနေ့ပြစ္ဆုတ်ပန်ကာလအခြေအနေကိုကျွန်တော်တို့အသေးစိတ်လေ့လာသွားကြမှာဖြစ်ပါတယ် Would you just write down the one title called the significance for studying eschatology. The significance. Write down in your language. နောက်ဆုံးသောကာလဖြစ်ပေါ်မဲ့ Meaning the why we have to study လက္ခဏာတွေကို Why we have to study eschatology. ကျွန်တော်တို့ဘာဖြစ်လို့နောက်ဆုံးသောကာလဖြစ်ကာလအပိုင်းခြားကိုလေ့လာရလဲဆိုတာကိုကျွန်တော်တို့တရားတွေမှာပြန်ရှင်းကြအောင် Especially the end time Christians, for end time Christians, why eschatology is so important. နောက်ဆုံးသောကာလမှာရှိတဲ့ခရိယာများအတွက်ဒီနောက်ဆုံးသောကာလအကြောင်းမှာအရေးကြီးဆုံးဖြစ်တယ်ဆိုတာကိုကျွန်တော်တို့ The significant. နောက်ဆုံးသောကာလ၏ထူးကဲသောလက္ခဏာများထူးခြားတဲ့လက္ခဏာတွေ So why we need to study eschatology? That's I will give you at least in 7 points. Why? ကျွန်တော်တို့ဘာကြောင့်လေ့လာရတယ်ဆိုတဲ့ဒီဘာကြောင့်ဆိုတဲ့အဖြေကိုအချက်ခုနှစ်ချက်နေနဲ့သင်ကြားသွားမှာဖြစ်ပါတယ် It's the Bible. It is important because it's a biblical interpretation. နံပါတ်1မှာကျမ်းစာ၏ဖွင့်ဆိုချက်ကျမ်းစာကဘယ်လိုဖွင့်ဆိုထားလဲဆိုတဲ့ဘယ်လိုလေးပဲကြံတယ်ဘယ်လိုဖွင့်ဆိုထားလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်အချက်ဖြစ်ပါတယ် There are three theories, three doctrines on eschatology. ဒီကာလပိုက်ခြားနဲ့ပတ်သက်လို့နောက်ဆုံးသောကာလပိုက်ခြားနဲ့ပတ်သက်လို့ဒီခံယူချက်၃မျိုးရှိပါတယ် That I will give you detailed information later. ဘယ်စိတ်ကိုနောက်မှကျွန်တော်ပြောပါမယ် However, your position, what doctrinal position you are in, will determine the way of interpretation of Bible, whole Bible. You understand what I'm saying? Yes. မိတ်ဆွေအနေနဲ့မိတ်ဆွေရှိတဲ့အသင်းတော်နော်အသင်းတော်အနေနဲ့ဘယ်လိုဒီနောက်ဆုံးသောကာလနဲ့ပတ်သက်လို့ကျမ်းစာရဘယ်လိုတွင်တင်ပေးတယ်ဆိုတဲ့အရာလည်းပဲကျွန်တော်တို့ဒီနောက်တော့တာ There are three, say, premillennialism and amillennialism and postmillennialism. နံပါတ်1ကအနစ်တထောင်အကျိုးကာလအနစ်တထောင်ရဲ့အကျိုးကာလ And amillennialism. I will explain you later. အင်္ဂလိပ်လိုနဲ့ပဲလောလောဆယ်မှတ်လိုက်ပါ And postmillennialism.
ဒီက host Each theologians and denominations have different position in this eschatological understanding. ဒီကာလအပိုင်းခြားနဲ့ပတ်သက်လို့တင်းတော်အသီးသီးတွေနဲ့သူတို့ရဲ့ဒုက္ခနဲ့ရအမြင်အမျိုးမျိုးခွဲပြတာတွေ့ရတယ်။အဲ့ဒီအမြင်ခွဲပြတဲ့အရာတွေကိုခွဲခြားလိုက်တဲ့အခါမှာ၃မျိုးတွေ့ရပါတယ်။ Based on their eschatological position, their way of interpreting the Bible is all different each other. တယောက်နဲ့တယောက်အတိတ်ပဲဖွင့်ဆိုတာမတူဘူးခြားနာတယ်ဆိုတာတွေ့ရပါတယ် Even the doctrine of creation, even doctrine of God and doctrine of Holy Spirit, all those are depending on how you understand the eschatology. So eschatology is so important. ဒါကြောင့်ဒီနော်ဘုရားသခင်ကိုဘယ်လိုသိရှိတယ်တန်ရှင်းသောဝိညာဉ်တော်ကိုဘယ်လိုသိရှိပြီးတော့ဘယ်လိုတွင်တင်လာခဲ့ကြတယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒီနောက်ဆုံးသောကာလအပိုင်းခြားကိုလည်းပဲအဲ့ဒီအပေါ်မှာမူတည်ပြီးတော့ပွဲပြသွားမှာဖြစ်ပါတယ် I am a theologian who is in favor of premillennialism. So I'm a premillennialist. ကျွန်တော်လည်းဒီ theologian ပေါ့နော်ကျမ်းတတ်ဆရာတယောက်ဖြစ်ပါတယ်ကျွန်တော်ရဲ့နေရာကတော့ကျွန်တော်ယုံကြည်ချက်ခံယူချက်ကတော့ဒီအနည်းတစ်ထောင်အကျိုးကာလကိုကျွန်တော်ယုံကြည်ပါတယ် Most mission-minded people are in that camp, in that camp. Okay. သာသနာပြုစိတ်ဓာတ်ရှိတယ်သာသနာပြုတဲ့ဆရာတော်များများကဒီအုပ်စုထဲမှာပါဝင်ပါတယ် And most of you are from Assembly of God background. So Assembly of God belongs to premillennialism. ဒီအေဂျီမှာရှိတဲ့ယုံကြည်သူများအနေနဲ့လည်းပဲဒီအနည်းတစ်ထောင်အကျိုးကာလထဲအုပ်စုထဲမှာပါဝင်တာဖြစ်ပါတယ်ဒီကာလပိုက်ချကိုယုံကြည်တဲ့သူများဖြစ်ပါတယ် Many liberal theologians and their denominations are in post-millennialism. Post-millennialism. ဒီဂျာနဲ့ liberal အုပ်စုကတော့နောက်ဆုံးဖြစ်တဲ့ဒီ post ဆိုတဲ့အနည်းတစ်ထောင်ကာလမှာအဲ့ဒီကာလကိုယုံကြည်တဲ့သူများအုပ်စုထဲမှာပါဝင်ပါတယ် So how many of you are from AOJ? အဲဒီ background ကအဲဒီ Can I see your hand? လက်ပြောက်ကြပါ Okay, about half of you. တဝက်နီနီရှိ More than half. How about other Baptists? နေချင်းနေနဲ့ Yeah. The majority of Baptist people belong to premillennialism. Majority of them. ဒီချင်းမှာလည်းအများစုကဒီ pre ဆိုတဲ့အနည်းတစ်ထောင်အကျိုးကာလပဲယုံကြည်ကြပါတယ် But however, there are many liberal Baptist people in America and other parts of the world, liberals. There are many, the Baptist denomination is evangelical from its foundation. Yet, there are many liberal people as well in that denomination, in the denomination of Baptist. အခုအေဂျီရောအေဝီလေးကိုအခြေခံတဲ့အဲခံချက်ရှိတဲ့လူတွေကတော့သူတို့ရဲ့ background က Baptist ကများပါတယ် So how many Baptists? Can I see your hand again? နောက်တစ်ခါပြန် Baptist ကနေတော့လာတဲ့ Yeah, that's okay. ဆရာတွေနဲ့ That's okay. There are many good, wonderful Baptist people around the world. Many good ones. ဒီကဘာမှာဆိုရင်နေချင်းကတော်တော်လေးထူးခြားတဲ့အသင်းတော်ကြီးယုံကြည်သူများဖြစ်ပါတယ် Okay. Now, how many Presbyterians? press ဒီတွေပဲရှိတယ်ဆိုရင်လည်းလက်မြောက်ပေးပါ None of you? Okay. And how about other denominations? တခြားတိုင်းကနေပြောလာတဲ့ What denomination are you from? စီနေစီလိုက် Eh? Evangelical? Independent. Okay.
I like independent. So you are independent. What else? နောက်စီဥပမာညီကိုတင်းတော်တော့ရှိလားညီကိုတင်းတော်ရှိလား Yes. Okay brethren Brethren. Yeah. Okay. Brethren are trivial too. Yeah. brethren လည်းပဲဒီ pre ထဲမှာပါပါတယ် Later I will give you the list of denominations where their eschatological positions, I will give you kind of information about what denomination belong to what ဘယ်ခိုင်းက eschatological position. ဘယ်တင်းတော်ကဘယ်အုပ်စုထဲမှာပါတယ်ဆိုတာကိုအသေးစိတ်ကျွန်တော်ပြန်ရှင်းပြပါမယ် That will help you. Now, second point why we have to study the eschatology. ဒုတိယအချက်အနေနဲ့ကျွန်တော်တို့နောက်ဆုံးသောကာလကိုလေ့လာတဲ့အခါမှာ As we study, then we will have the theology of its second coming. We can develop the theology of its second coming. ဒုတိယအချိန်ကြွလာခြင်းရဲ့ဒုတိယအချိန်ကြွလာခြင်းကိုလေ့လာခြင်းကျမ်းစာရလေ့လာခြင်းပေါ့ We should know, at least, we should establish your position in terms of second coming of Jesus. You have to develop your own theological position on this topic. ဒါကြောင့်ဒီကောင်းစဉ်ပေါ်မှာမူတည်ပြီးတော့မိတ်ဆွေရဲ့ဒီနောက်ဆုံးသောကာလအပိုက်ချာနားလည်ခြင်းကိုတိုးပွားစေဖို့လိုအပ်ပါတယ် And third point why we need to study eschatology is နောက်တစ်ချက်အနေနဲ့ it will give you theology of missions. Why you have to send missionaries. ကျွန်တော်တို့ဘာလို့သာသနာပြုရှာတွေဖြစ်တယ်သာသနာပြုခြင်းနဲ့ပတ်သက်တဲ့ theology. So once you understand eschatology, then yes, the reason why we have to go out and preach the gospel to the end of the world. So I would say missions, it's a plural here. ဒါကြောင့်မို့ကျွန်တော်ဒီသာသနာပြုဆိုတဲ့နေရာမှာအများပြအနေနဲ့သာသနာပြု It's အဖွဲ့များ not, သာသနာပြုအဖွဲ့များဆိုတော့ကျွန်တော်ဒီထားတာဖြစ်ပါတယ် because the missions, the reason we have a plural, that is inclusive, that involves many other activities. That's why we put S there. သာသနာပြုအဖွဲ့ဆိုတဲ့နေရာမှာဒီပါတယ်လုပ်ငန်းအနေနဲ့များပြားစွာရှိတဲ့အတွက်ကြောင့်တစ်မျိုးတည်းမဟုတ်ဘဲနဲ့အမျိုးမျိုးရှိတဲ့အတွက်ကြောင့်ကျွန်တော်တို့အများပြအနေနဲ့ဒီများ S ကို Such as Bible teachings, church plantings, and setting up a hospital, and helping the poor, it involves all kinds of activities. ကျမ်းစာကိုသင်ပေးခြင်းပြီးတော့ဆေးရုံနော်ဆေးကားတို့တည်ထောင်ခြင်းဆိုတဲ့လုပ်ငန်းများပြားစွာရှိပါတယ် So when we say missions, we don't use mission in singular nowadays. It's now well-known theologians and missiologists using missions, not missions စ singular. ပိုင်းမှာတော့ mission ဆိုပြီးတော့ဒီsorry ဧကဟုတ်အနေနဲ့နော်တစ်ခုအနေနဲ့သုံးပါတယ်အခုနောက်ပိုင်းမှာဆိုရင်ဒီကျမ်းတက်ဆရာတွေအနေနဲ့ဒါအများပြနော် S ကိုထည့်ဖို့တင့်ပြီဆိုတော့ဒီဟာကို So our organization name is AMI, Antioch Missions International. I don't say missions international. We just have an S there too. ဒီတော့ပဲကျွန်တော်ရဲ့သာသနာပြုအဖွဲ့နာမည်ဖြစ်တဲ့ Antioch Missions International အဲ့မှာ missions တဲ့မှာ S ကိုကျွန်တော်ထည့်ထားတာဖြစ်ပါတယ် Yeah. And later you will develop, as you understand eschatology, you develop a mandate of your church. Mandate of your church. What church should do. See, as you know, you understand eschatology, then you will find out what is our mission
of our church, the mandate of our ဒီ church. အပေါ်ကသုံးခုကိုနားလည်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အသင်းတော်အနေနဲ့ဘာလုပ်ရမလဲဘာလုပ်နေလဲဆိုတာကိုနားလည်လာမှာဖြစ်ပါတယ် And what our church's objective. ကျွန်တော်တို့အသင်းတော်ရဲ့ရည်ရွယ်ချက်ဥတည်ချက်ကဘာလဲဆိုတာနားလည်လာမှာဖြစ်ပါတယ် So that would be the one of the purposes for studying eschatology. အဲ့ဒီအရာကကျွန်တော်တို့ကာလနောက်ဆုံးသောကာလပိုက်ခြားကိုလေ့လာခြင်းရဲ့ရည်ရွယ်ချက်တစ်ခုဖြစ်ပါတယ် Then also it will give you determine the Christian's lifestyle. Now, I understand end time now, so that will determine what kind of lifestyle I have to live. ကျွန်တော်ဒုက္ခရအနေနဲ့ကျွန်တော်တို့ဒီဘဝအသက်တာပုံစံပေါ့နော်ပုံစံနဲ့အနေထားတယ်လို့ရှိရမယ်ဆိုတဲ့ချက်ဖြစ်ပါတယ် It will give you clear guideline in your lifestyle, to your lifestyle. အဲ့ဒီအရာကမိတ်ဆွေရဲ့ဘဝအသက်တာကိုလမ်းမှန်သွားပေးသွားမှာဖြစ်ပါတယ် And the eschatology will help you in vision will be historical history. Your way of approach is to history. အရာကြီးဖြစ်ပြနေတဲ့အခြေအနေကဆိုရင်အခုလာတလောဖြစ်နေတာမဟုတ်ပဲနဲ့ဒီအတိတ်ကဖြစ်တဲ့အရာတွေနဲ့ဆက်နွယ်ပြီးတော့ဖြစ်နေတာဖြစ်ပါတယ်။တရားဖြစ်ဆိုရင်လူသမိုင်းတစ်ခုလုံးရဲ့အစိတ်ပိုင်းတစ်ခုလဲဆိုနေပါတယ် For instance, the Iraq problem now, အခုစီရမှာပြဿနာရှိတယ် and you will understand, why God allowed the problem of Iraq today. ဒီခေတ်ကာလပိုင်းခြားကိုလေ့လာမယ်သိရှိမယ်ဆိုရင်ဘာဖြစ်လို့ဘုရားသခင်ကဒီအီရတ်မှာဒီလိုဖြစ်နေဖို့နော်တိုက်ပွဲဖြစ်နေဖို့အခြေဒီလိုအခြေအနေရောက်ရှိဖို့ဘုရားသခင်ကဘာလို့ခွင့်ပြုတယ်လဲဆိုတာလည်းပဲနားလည်လာပါလိမ့်မယ် And now you see, you can even see this Iraq problem, and maybe one of the signs of second coming of Jesus. You can interpret that. And as you look at the Iraq ဒီတော့ဖြစ်နေတဲ့အရာကကျွန်တော်ကျမ်းစာမှာပါပြီးသားဖြစ်ပါတယ်နောက်ဆုံးသောကာလရဲ့လက္ခဏာတစ်ခုဖြစ်နေတယ်ဆိုတာလည်းနားလည် Then you say, in what ways that problem will contribute to the second coming of Jesus? Then you will ask questions. အဲ့ဒီဖြစ်နေတဲ့သမိုင်းကဒီခေတ်ကာလပိုင်းခြားမှာဘယ်နေရာမှာဘယ်လိုပါဝင်လာတယ်ဘယ်လိုပါဝင်လာရတယ်ဆိုတာလည်းပဲခံမှန်းနိုင်မှာဖြစ်ပါတယ် Then I will give you more information on those issues later. အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်လို့အသေးစိတ်နောက်မှကျွန်တော်သွားအောင် So I will try to provide you as many informations and data and all the necessary things that might help you a lot. So write down everything, copy everything that I'm going to give you later. ကျွန်တော်အချက်လက်တွေပြောတဲ့အခါမှာနောက်မမေ့အောင်မှတ်စုခဲ့မှာအသေးစိတ်ရေးစီရှင်းချင်ပါတယ် That's the number 7, that's the one more. နောက်ဆုံးနံပါတ်9အချက်တစ်ခုကိုကျွန်တော်ဖတ်ကြည့်ရအောင် Now you will understand it's a current issues. You will understand current issues and cultures လက်ရှိအခြေအနေတွေမှာဆိုရင် and ယဉ်ကျေးမှုများပါဝင်မယ် politics နောက်နိုင်ငံရေးပါဝင်မယ် and politics and society
နောက်အဖွဲ့အစည်းတွေ and even economy, စီးပွားရေးပါမယ် all these you will have ability for interpreting the current issues and cultures and politics and societies and problems and economy, all this, and you will have a new way of interpreting all this as you learn the doctrine of eschatology. ဒီတောင်ဆုံးသောကာလအပိုက်ခြားကိုတေချာလေ့လာထားတယ်ဆိုရင်အခုလက်ရှိဖြစ်နေတဲ့ holy things. ကျွန်တော်တို့လက်ရှိအခြေအနေကျွန်တော်တို့ရဲ့ခြင်းပြမှုအခြေအနေစီးပွားရေးအခြေအနေလူမှုရေးအခြေအနေနောက်တော့စီးပွားရေးအခြေအနေဆိုတဲ့ဟာတွေကိုဒီကာလအပိုက်ခြားကိုတေချာနားလည်တယ်ဆိုလို့ရှိရင်အဲ့ဒီဖြစ်နေတဲ့အရာတွေကိုကျွန်တော်တို့ဘာကြောင့်ဖြစ်တယ်ဘာကြောင့်ဒီလိုအခြေအနေရှိတယ်ဆိုတာကိုကျွန်တော်တို့နားလည်နိုင်မှာဖြစ်ပါတယ်အဲ့ဒီပဲဖွင့်ဆိုနိုင်မှာဖြစ်ပါတယ် Now the first class of this seminar, which we are now dealing with some dry issues, very dry theoretical issues, so it might not be much interest in you, but we have to go through this anyway. ပထမပိုင်းတော့တိတ်ပြီးတော့စိတ်ဝင်စားစရာမရှိပေမဲ့နောက်ပိုင်းမှာတရားကိုကျွန်တော်အခြေခံပြီးတော့သွားမှာဖြစ်တယ်နောက်ပိုင်းမှာတော့စိတ်ဝင်စားစရာတွေပါလာမှာဖြစ်ပါတယ် In the past, especially in the past 100 years, ဒီကနေ့နှစ်တရာတော့က we have seen many end-time theologians who set the date of his second coming. That was very bad toward the real second coming because of some denominations call them heresy. You know meaning heresy? Eh? Would you tell them? အခုလွန်ခဲ့တဲ့နှစ်တရာလောက်တုန်းကဒီ second coming ဒုတိယအကြိမ်ပြန်ကြွလာခြင်းနဲ့ပတ်သက်လို့ဒီ theologian တချို့ကဒီဘယ်ချိန်မှာကြွလာမယ်ဆိုတာကိုသူကနေ့ရက်တိကျသူတို့ဖွင့်ဆိုထားပါတယ်ဒါကိုတကယ်ဖြစ်မလာတဲ့အခါမှာအဲဒီသူ့ကိုကျွန်တော်တို့ဘာခေါ်လဲမိစ္ဆာနော် especially 19th century, some denominations we call the heresy denominations, such as Jehovah's Witness. သူတို့ရဲ့စကောရာစုနော်လောက်မှာပေါ်ပေါက်လာတဲ့တချို့ဒီကိုင်းဒီဆိုလို့ရှိရင်ဒီမိစ္ဆာယူဝါဒထဲမှာပါတယ်ဒီမှာဆိုရင် Jehovah's Witness ဆိုလို့ရှိရင်အဲ့ဒီထဲမှာပါသွားတာဖြစ်ပါတယ် They say by the end of 19th century, this world would be finished, which was a false 19th century. စကောရာစုဒီမှာဆိုလို့ရှိရင်ဒီအရာကအမှန်အဖြစ်ဆိုရင်ပေါ်ပေါက်လာတာဖြစ်ပါတယ် Even last 10 years time, many pastors, end-time specialists, predicted his second coming is such years. Some said there was actual year was 1988. September 27th. That is one example there. ဆယ်နှစ်လောက်ခန့်တော့လည်းပဲယေရှုခရစ်တော်ကြွလာမယ်ဒုတိယကျင့်ကြွလာမယ်ယနေ့ကိုသူတို့ကြိုတင်ပြီးတော့ဟောကိန်းထုတ်ထားတာရှိပါတယ် And some end-time specialists predicted in 1992, September 27 or 26, they say Jesus will come. So they set the date. တချို့က1992 September 20ရက်နေ့မှာလာမယ်ဆိုတော့ကြိုတင်ပြီးတော့ဟောကိန်းထုတ်ထားကြပါတယ် The reason those end-time
prophet, so-called. It's a false prophet anyway, but the reason they say the coming of Jesus is always in the month of September. The reason is that the September is the month of Feast of a Trumpet. Yeah, that's why it's. သူတို့ကစက်တင်ဘာလကိုယေရှုခရစ်တော်ကြွလာမဲ့ဒုတိယချိန်ကြွလာမဲ့ရက်လို့လာတော့ဘာဖြစ်လို့တတ်မှတ်ကြတယ်ဆိုလို့ရှိရင်စက်တင်ဘာလကကျွန်တော်တပိုးမှုပွဲတော့ကျင်းပတဲ့လဖြစ်တဲ့အတွက်ကြောင့်အဲ့ဒီလကိုသူတို့ခန့်မှန်းထားတာဖြစ်ပါတယ် Even today, this month of September is a very special month for those end time specialists because the month is the particular time that the second coming of Jesus will occur. So you should be ready, especially the month of September is a special month for all of us. I don't know about that, but that's what they said. ဒီနောက်ဆုံးသောကာလဒီနေ့နောက်ဆုံးသောကာလကိုစိတ်ဝင်စားတဲ့နောက်ဆုံးသောကာလပါရဂူတွေပေါ့သူတို့အနေနဲ့ဒီစက်တင်ဘာလကိုအထူးလပေါ့ကျွန်တော်တို့တခြားလနဲ့မတူတဲ့အထူးလယေရှုခရစ်တော်ကြွလာနိုင်မဲ့လဆိုတော့ဒီလမှာသူတို့မျှော်လင့်ကြပါတယ် Because of all these false prophets, it's been our practices amongst the evangelical and Pentecostal denominations that we are reluctant to tell the people on His second coming. Rather, we will pay attention to the church growth instead of preparing for second coming. Because if you say something about second coming, then you might be misunderstood as a part of the supporters of a heresy. So we rather avoid telling the second coming of Jesus as a whole. So it's been a trend all over the world nowadays. You understand what I'm saying? Really long. Yeah? It's long, isn't it? အခုကျွန်တော်တို့ Just a second. Would you ဒီလိုမှာရင်းတဲ့ယူဆတွေပြန်ပေါ်လာတဲ့အတွက်ကြောင့်မလို့ဒုတိယကြွလာခြင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့လုံကြည်တဲ့ဘန်ဝိုင်းတွေကတော့သိပြီးတော့အားပေးဥစားပေးပြီးတော့မပြောရဲကြတော့ဘူးတဲ့။ဒါလည်းစာတန်ရဲ့နောက်ဆက်ခြင်းတစ်ခုပေါ့။နော်ဒုတိယကြွလာခြင်းပြောလိုက်ရင်ချက်ချင်းအားပြောယောဝတတိကအတင်းဟာလားစနေအတင်းဟာလားချက်ချင်းဒါလည်းပြင်မြင်လွဲသွားမှာကြောက်လို့တို့တွေကတော့ဒါဝိသပေးခဲ့တယ်ဒါပေမဲ့သူပြောခဲ့တဲ့နေ့ရက်ဒီဘယ်နေ့မှဖြစ်မယ်သူတက်ပြီးတော့တောင်းဝန်ဆောင်နေကြတယ်မဖြစ်လာဘူးဒါလို့အဆက်တွေအကျိုးနဲ့ဖြစ်ခဲ့ရတယ်ဒါပေမဲ့ယေရှုခရစ်တော်ဒုတိယကြွလာမယ်ဆိုတာကတော့ခရစ်တော်ကိုယ်တိုင်ကငါတော်မှဒီအခြေကိုတော့မသိဘူးလာမှာတော့အမှန်ပဲလို့ဒီပြောတာတော့ပဲကျွန်တော်ယုံရင်လုံလောက်ပါတယ်ဒါဖြစ်မှာတော့အမှန်ပဲဆိုတဲ့ခံယူချက်တော့ကျွန်တော်တို့မှာရှိတယ်ပါတယ် On top of that, the Bible colleges and seminaries seldom teach the doctrine of eschatology. They don't teach much on this ကျမ်း topic. စာကြောင်းနေနဲ့လည်းပဲဒီနောက်ဆုံးသောကာလအကြောင်းကိုသင်ခဲကြတယ်တော်နဲ့မသင်ကြဘူး So under the normal circumstances, the Bible college students and seminary students and the pastors are not well trained on this particular topic. ဒီကျမ်းစာကြောင်းမှာဒီကျမ်းစာကြောင်းသားဒီကိုဒီနောက်ဆုံးသောကာလအပိုက်ချာနဲ့ပတ်သက်လို့တေချာသင်ပေးခြင်းမရှိခဲ့ပါဘူးဒါကြောင့်လို့သင်တို့ဆရာတချို့ကလည်းပဲနောက်ဆုံးသောကာလအကြောင်းကိုသိပြီးတော့စိတ်ဝင်စားတာနားမလည်တာဖြစ်နိုင်ပါတယ် The reason is this. First reason is the chapter in systematic theology, the doctrine of eschatology normally sits at the last book of the chapter. ဒီ systematic theology မှာဆိုလို့ရှိရင်ဒီနောက်ဆုံးသောကာလအပိုက်ချာကဒီကျွန်တော်နောက်ဆုံးအခန်းပိုင်းမှာ So you don't have a chance for detailed study on that particular chapter because normally that chapter will be
will be an assignment near the end of your school year, or school semester. So you don't have enough time for studying that chapter. ဒါကြောင့်ဟိုဒီနောက်ဆုံးသောကာလနဲ့ပတ်သက်လို့သိပြီးတော့စိတ်ဝင်စားတဲ့အတွက်ကြောင့်နောက်အချိန်လည်းမရှိတဲ့အတွက်ကြောင့်မလေ့လာကြတာဖြစ်ပါတယ် Do you agree, your pastors? အားလုံးသဘောတူကြလား Say, I want to see your hand if you agree. Yes, you are the old pastors. Listen. On top of that, teachers try to avoid teaching this topic because they do not know. ဆရာတွေနဲ့လည်းဒါကိုသိပြီးတော့မသင်ချင်ကြဘူးဘာဖြစ်လို့လဲဆိုတော့ဆရာတွေကိုယ်တိုင်နိုင်ကလည်းပဲသိပြီးတော့နားမလည်တော့ဖြစ်ပါတယ် So, now, this seminar will give you a clear guideline and information ဒီတင် and ပါမယ် wisdom. Okay? ဒီတင်ပါမယ်ဒီကာလနောက်ဆုံးသောကာလပိုက်ချကိုနားလည်အောင်သင်ပေးသွားမှာဖြစ်ပါတယ် And my lecture will be in sequence. In other words, that you have to sit here from day one all the way to the last moment. If you miss in the middle, skipping classes, then you cannot follow me. ကျွန်တော်တင်တန်းမှာတော့ဒါကျွန်တော်ဆက်တိုက်ပေါ့နော်အဆက်ဆက်လေးတွေနဲ့တင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်တရက်တလေပြတ်ကွက်တယ်ဆိုလို့ရှိရင်နားတယ်မှာမဟုတ်တော့ဘူးအဲ့ဒါကြောင့်ဆက်တိုက်ပြီးတော့လေ့လာရှင်းရှင်းပါတယ် So my advice to all of you, especially pastors here, after you learn all this, you have to go out and boldly, without fear, preaching the second coming of Jesus. တင်းတို့ဆရာနဲ့အေဝေလေးဆရာများအနေနဲ့ဒီဟာကိုပေါ့တေချာစွာလေ့လာတယ်တေချာစွာလည်းနားလည်တယ်ဆိုလို့ရှိရင်အပြင်မှာထွက်ပြီးတော့ဟောပြောတဲ့အခါမှာဘာမှကြောက်ရွံ့လို့တော့ဘူး Can you promise me? Over there too. Can you promise me? ဒါကြိပေးနိုင်လား I don't want all of you just to take this as an information ဒါကိုနားလည်ုံတက်တက်အနေနဲ့လေ့လာမလေ့လာရှင်းရှင်းပါဘူး and buried it in your closet. အဲ့ဒါကိုနားလဲဒီမှာတင်တန်းတဲ့ပြီးတော့မဆုမှာရှင်းပြီးတော့ဒီခါရဲအိမ်ရောက်တဲ့အခါမှာမဆုပိတ်ပြီးတော့ဒီတိုင်းပဲထိုင်နေဖို့ကျွန်တော်လိုမရှိပါဘူး Brother, we have to go out and share this gospel. ဒီကြောင်းရာတွေကိုကျွန်တော်တို့အေးဝေလေးတရင်ဟောပြောတဲ့အခါမှာ Because I strongly believe that His second coming is very near, very near. ကျွန်တော်အနေနဲ့ဒုတိယအချိန်ကြွလာတဲ့အချိန်နော်ဒုတိယအချိန်ကြွလာမှာကအချိန်ကတော့တော်တော်လေးနီးပြီဆိုတာကျွန်တော်ယုံကြည်ပါတယ် I just received an email just a few days ago from America. မကြာခင်ကကျွန်တော် email စာလက်ခံရရှိပါတယ်အမေရိကကနေပြီးတော့ You know, Pastor Oral Roberts. Have you heard his name? Dr. Oral Roberts ဖြစ်ပါတယ် He sent email. သူက email ပို့ပါတယ်စာရေးပါတယ် He saw a vision just 1 month ago. ဒီလွန်ခဲ့တဲ့တလတုန်းကသူကဇိုပါယုံမြင်တယ် And he talked to Jesus. သူကယေရှုခရစ်တော်ကိုပြောတယ် Jesus said, I am coming very soon. ယေရှုကဘာပြောလဲဆိုတော့မကြာခင်မှာငါလာတော့မယ်ဆိုတော့ပြောပါတယ် And Oral Roberts sent us email. အဲ့ဒါကိုသူမြင်တွေ့ခဲ့တဲ့ဇိုပါယုံကို Oral Robert ကသူသိတဲ့လူကြီးစီမှာ email နဲ့ပို့ပါ So I am the one of that email recipients from him. ကျွန်တော်လည်းလက်ခံရရှိတဲ့အဲမှာတယောက်ပေါင်းဖြစ်ပါတယ် About 2/3 of the world's population is within this region. Tragically, 97% of these people do not know the gospel. Furthermore, most of the countries in these regions are economically poor, undeveloped, and are hostile to Christianity. Therefore, AMI will serve as God's tool to fulfill the Great Commission of Jesus Christ in the most impossible, hard to reach, and least evangelized regions of the world today.